ကျွန်းမလာနှစ်ဆက်လေးရက်နေ့ကတဲမာမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ရွှေလင်းမန်းချောင်းကံတမေရှိအိုးရင်ပိုင်မြေကွက်ပေါ်မှာကျူးကျော်တဲထိုးသူတွေနဲ့လာရောက်တားဆီးတဲ့တပ်ဆိုင်ရာတို့ကြောင့်ဒီဇင်ဘာလ22ရက်နေ့ကတဲမာမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ရွှေလင်းမန်းချောင်းကံပေရှိအိုးရင်ပိုင်မြေကွက်ပေါ်မှာထိုးထားတဲ့ကျူးကျော်တဲတွေကိုဒီဇင်ဘာလ23ရက်နေ့ပိုင်းကတပ်ဆ
င်သာရမြို့နယ်အုပ်ချုပ်ရေးမှူးဦးထိန်စိုးကဒီမြေနေရာကအိုးဝင်ပိုင်းမြေဖြစ်တာကြောင့်ဒီနေရာမှာကျူးကျော်တဲ့အတွက်တားဆီးမှုတွေပြုလုပ်ရတာဖြစ်တယ်လို့ပြောကြပါတယ်။အဆိုပါမြေနေရာပေါ်မှာလာရောက်တဲထိုးဆောက်လုပ်ရမှုနဲ့ပတ်သက်ပြီးလှိုင်းသာရ15ရက်ကွက်မှာနေထိုင်သူတွေကအခုလိုပြောပါတယ်။လာစားလေးတွေတိုးတိုးယူလာတဲ့အခါကျတော့မပေးနိုင်ဟုတ်လားလူဦးရေများတဲ့အိမ်ကြတော့လည်းစားဖို့နေရေးအခက်အခဲလေးတွေရှိတဲ့အတွက်ကြောင့်မပေးနိုင်တဲ့အခါကျတော့သူကနှင်ချတယ်เนี่ยจ้ะတော့အဲ့လိုမျိုးလေးတွေအခုလိုမျိုးလေးတွေလောက်ကခင်ဗျားတဲ့တချို့ကပြောကြတယ်ဒီမှာအကွက်တွေရှိုက်ကြတယ်ကျဲသူတို့ဟိုလောက်ကြတော့သူတို့လူကြီးတော့မလုပ်နေတာပဲဟိုဒီကမှတဲတယ်ထိုးနေတာသူတို့လူကြီးအောင်မယူနေတာပဲသူတို့လည်းရောင်းစားရပါစို့မိုင်းလို့လည်းညှိပြီးတော့မရှိသေးဘူးညှိပြီးတော့စောက်ကြရတာပဲဆိုနေလို့ကြတော့သူတို့ကမှရောင်းစားပြီးညှိကြနေကြလေလေမောင်လေးရဲ့နေတော့မိုင်းလို့လည်းမရှိသေးဘူးဆိုတော့အဲ့လိုစောက်ကြကျူးကျော်တဲထိုးသူတွေဟာအိမ်ပိုင်မရှိဘဲအငှားနေထိုင်ကြသူတွေဖြစ်ပြီးလှိုင်းသာယာ15ရက်ကွက်တွင်နေထိုင်ကြသူတွေဖြစ်တယ်လို့သိရပါတယ်